တော့ခီးရခုပဲပြန်လာတာခီးသွားတယ်နောက်ပြီးတော့အာကြော်ညာလေးရိုက်ဖြစ်တယ်တချင်းခွေကတော့လောဆယ်အဲတချင်းဘက်တော့လုံးဖို့မရှိသေးဘူးဟုတ်နေနေရော်ရဲသွားဆိုအသက်လည်းကြီးလာဗောနော်အသက်ကြီးလာတော့ဒီဘက်စီးပွားရေးဘက်လည်းလှုပ်ချင်တာရယ်နောက်ပြီးတော့ဒီအချိန်မပေးနိုင်တော့အဲ့ဒါကြီးကြောင့်ဗောနော်နောက်ပြီးတော့တချင်းအခွေကြတော့လည်းနှောင်းစာအဲတချင်းရွေးနေကြီးများရယ်နဲ့တော့လှုပ်ဖြစ်တော့တာလည်းပါပါတယ်ဟုတ်ဟိုတချင်းကိုအခွေမထွက်ပြင်တော့မှတပုတ်ချင်းစီအခုတော့ရှိပါတယ်ဟုတ်ကိုပိုင်လို့ဖို့ရှိအဲကိုပိုင်လို့ဖို့အတွက်အဲ့လိုကိုကကိုအာစဉ်းစားလိုက်တိုင်းအဲ့လို project တွေရေးချလိုက်တိုင်းအဲ့လို budget ပေါ့နော် budget ကအများကြီးရင်းရမှာဆိုတော့အဲ့ရင်းမှုအတွက်ကိုကြောက်နေတော့မယ်ဘယ်တော့ရင်းဖြစ်မလဲတော့မသိဘူးအရင်ကြီးရင်းကြည့်ရဟုတ်ကိုပိုင်အဲ့လိုအများကြီးပဲနော်ဆိုတော့အဲ့စိုင်လဲဖွင့်ချင်တယ်စားတော့စိုင်လဲဖွင့်ချင်တယ်နောက်အဲနောက်ပြီးတော့ franchise တွေလဲဟိုအတွင်းချင်တယ်ပေါ့နော်အဲ့ခါကျတော့တကယ်လဲစဉ်းစားလိုက်ရင်အဲ့လိုအရင်ပစံကုန်တယ်အဲ့တော့အဲ့ဒါကိုမရင်းနိုင်သေးတာဟုတ်ဟုတ်တယ်အခုကစီးပွားရေးကကြက်တဲလာပြီလေသိရမလားတခုခုဆိုလိုချင်တာလည်းရမ်းများလာပြီအဲ့ခါကျတော့ကိုရှာမှပဲကိုရမယ်နောက်ပြီးတော့မိဘကိုလည်းပြန်ကြည့်ချင်လာပြီဟိုအဲ့ဒါကြောင့် Royal တွန်းပေးလဲဆိုဒီခစ်ကြီးမှာတော့ဘယ်လိုမလဲအဲ့ဒါတော့ဒီနုပညာသမားဆိုတာလည်းအရွယ်ရှိတော့ရယ်နောက်ပြီးတော့စမ်းရှိတော့ပဲလို့လို့ရတာလေအဲ့တော့အသက်ကြီးလာတယ်မြတ်လို့ဘယ်လိုပြောလဲအိမ်ကိုလည်းကူချင်လာပါဘို့ဟုတ်အမေလည်းစည်စံအောင်ထားစိတ်ချမ်းသာအောင်ထားခြင်းလားဟုတ်တက်ကြည့်ပြီအခုဆိုရင်အဲ့လိုဟိုဘယ်လိုပြောမလဲကြော်ညာရပါရိုက်လို့ရှင်လဲအဲ့လိုအသက်ငယ်ငယ်လေးကြီးပဲတို့ကရိုက်ချင်ကြတော့လက်ကြီးကမရိုက်ချင်ကြတော့ရင်းကြီးနေပြီဟုတ်ဥစ္စာကိုအခွေဆိုတာတဲ့ဥစ္စာအဲ့တပုတ်ဆိုလဲတပုတ်ပေါ့နော်ပြိတက်စောင့်နေကြရဲ့အတွက်အဲအားလဲနာပါရဲ့အဲ့တော့ဟိုတပုတ်တော့မရရအောင်အကောင်းဆုံးတော့စူးစားပြီးတော့ညက်ဆက်ပေးပါမယ်ဟုတ်မဟုတ်ပါဘူးလိုပါသေးတယ်အဲ့မကိုနေနိုင်တဲ့ကိုကြစ်ချင်တဲ့ပုံစံမျိုးကိုဟိုလိုပြောမလဲလုံနိုင်ပြီဆိုတဲ့အခါကျရင်တော့ဒီသားစုတစ်ခုတူထောင်အောင်ပါပေါ့ဟုတ်အမျော်လင့်တာအများကြီးပေါ့နော်တွေးလိုက်တန်းဩငါတို့ဆိုရင်ဘယ်လိုနေမလဲနောက်ပြီးတော့ဟိုလိုကိုတွေမဝယ်ခဲ့ရတာတွေကိုတွေမတုံးခဲ့ရတာတွေဟိုလိုကိုသားသမီးကြီးကိုအကြီးလာရင်တုံးမယ်အဲ့လိုမျိုးအဲ့အရာအများကြီးရှိပါတယ်ဟုတ်ကလာဆောင်တာကတော့ငငယ်ရောက်တော့ဟိုလိုအရင်ကြီးဟိုလိုအကြီးကျယ်အဲ့လိုမျိုးပေါ့နော်အဲ့လိုမလို့ရှင်တော့ဟိုတိကရအင်းကြီးထလာလေးဝှချင်းနဲ့အဲနောက်ပြီးတော့ပွဲကိုအဲ့လိုစားပြီးပြန်လာမျိုးမဖြစ်ချင်ပဲနဲ့အဲ့လိုဟိုမိသားစုစီးစီးလုံးလုံးအဲ့လိုအရင်ပျော်ဖို့ကောင်းတဲ့ပွဲလုံးလေးဖြစ်ချင်တယ်ဟုတ်နောက်ဆိုအားပေးနေပြည့်တဲ့ဒီအားလုံးကိုကျေးဇူးအများကြီးတင်ပါတယ်နောက်ဆိုလည်းမမေ့ပါကြပါနဲ့လို့ဆက်လက်ပြီးအားပေးပါလို့